ไงก็นายไงยี่อาชิงเนี่ยรวยแต่ก็อาชิงไก่บาเป๋ปฐมาจีเอเนดีสุยาเดดากงกานีดุติยาจีเอเนดีสุยาเดดาสากานีชาลีเรามาปีเกเรงานเนี่ยก็อาชิงเนี่ยก็ต้องจับไปรอน้องงานเนี่ยตัวเล็กมาเป็นลูกตัวเด่นเลยลูกอาจารย์ยังเป็นเมื่อสุยาအဲ့ဒီပေါ်မှာဆွေးနွေးကြမယ်ဆိုရင်ဒါဒီအချိန်ခိုက်ပါပဲလို့အထောင်အထုံးပြောချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ MGM မှာအတက်ပညာပိုင်းဆိုင်ရာအရကျွန်တော်တို့ပါဝင်ပတ်သက်နေကြတဲ့ကျွန်တော်တို့တူတူဒီတနည်းအားဖြင့်ရင်ပတ်ချင်းနှလုံးသားချင်းစိတ်ပိုင်းဆိုင်ရာချင်းတူညီတဲ့လူတွေစုပေါင်းပြီးတော့နိုင်ငံတော်ရဲ့ကောင်းကောင်းကောင်းကျိုးရဲရဲရင်ရင်ဆွနေထောက်ပြတော့တယ်ကိုဘဝတခြားမှာလဲကျွန်တော်တို့ဆိုရင်အလုတ်လုတ်လုတ်တဲ့တခြားမှာလက်ညှိုးထောင်ခေါင်းငိမ့်တစ်ခါမှမလုတ်ခဲ့ဘူးပဲနဲ့ပြောတင်ပြောလိုက်တာကိုအချိန်ပြည့်ပင်စင်ယူတိပြောခဲ့တယ်လို့ခုလဲပင်စင်ယူပြီးတဲ့အချိန်မှာလဲပြောတင်ပြောလိုက်တာကိုပြောကြမဲ့လူတွေလာပြီးစုံစည်းတာပါတခုတော့ရှိပါလဲဆရာဦးကြီးမြင့်လောက်တော့တတိကျွန်တော်တို့မရှိပါဘူးနော်အဲကြောင့်မလို့ယောက်ျားမျိုးကိုယ်လည်းယူပါလေဆရာနဲ့မိတ်ဆွေဖြစ်ရတာလို့ MGN တဖွဲ့ထဲမှာအတူတကွလုပ်ခွင့်ရတာကိုယူပါလေ MGN ရဲ့ role လေလက်ညှိုးထောင်ခေါင်းကြီးမဟုတ်ဘူးဆိုတော့ပြောတင်ပြောလိုက်တာကိုရဲရင်ရင်ပြောချမယ်လူတွေရဲ့အဖွဲ့အစည်းတစ်ခုအနေနဲ့ရေရှည်တည်တန်းဆုံးချင်ပါလေနောက်မျိုးဆက်တစ်ခုလည်းဒါလေးကိုတော့ဆက်ထိန်ဖို့မြစ်တရရခန့်နေပါလေအဲ့တော့ကျွန်တော်ဒီ PowerPoint ကိုဦးမင်းချက်နိုင်တို့ကိုကျွန်တော်လက်ထောင်ပြတဲ့ချိန်ကြမှာရွှေ့ပါကျွန်တော်တခုချင်းကိုလက်ထောင်ပြပါဒီပထမဆုံးဒီကာပါလေးရတော့9မိနစ်တိအောင်ကျွန်တော်ပြောပါမှာဘာမှရွှေ့တရားမလိုတော့နော်အဲ့တော့ကျွန်တော်ရဒီနေ့ပရိသတ်ပေါ့ကျွန်တော်ရထားတဲ့ပရိသတ်တက်ခဲ့ထားတဲ့ပရိသတ်ကတော့ကျွန်တော်တို့မြန်မာစေယံကွန်ရဲ့အဖွဲ့သားမျိုးအဖွဲ့သားများတယ်မကပဲနဲ့နောက်ထပ်အစိုးရဖွဲ့စည်းတော့မယ်တာဝန်ရှိဆုံး NLD ကတချို့သောနားထောင်နေတဲ့လူရှိ NLD ပုဂ္ဂိုလ်များကိုလည်းယူပါတယ်မိမိကိုမိမိဝန်ကြီးဖြစ်မယ်လို့တစ်ပြေးလို့တတော်ရေးရဝန်ကြီးဖြစ်မဲ့လူတွေကိုလည်းကျွန်တော်ယူပါတယ်ဆိုလိုတာကတော့နောင်၅နှစ်မှလောက်ကြတဲ့ခါမှာပါလေးတော့လုတ်ပေးပါဆိုတာမျိုးဒီ15မိနစ်အတွင်းမှာကျွန်တော်အိုင်ဒီယာလေးတစ်ခုပေါ့ဒီအိုင်ဒီယာလေးကလည်းဘယ်ရရလာလဲဆိုတော့နိုဝင်ဘာလ2ရက်နေ့မှာကျွန်တော်တို့ဘ ਹੁ အဆင့်အမျိုးသားအဆင့်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ရာသီဥတုပြောင်းလဲခြင်းဆိုင်ရာဘ ਹੁ ကော်မတီရဲ့ဆယ်ချိန်မြောက်အစည်းအဝေးမှာမန္တလေးတိုင်းကတစ်တော်ဝင်ကြီးကစပြီးတင်ပြတဲ့အပေါ်မှာအခြေခံပါတယ်မလေးတိုင်းတော်ဝင်ကြီးကဘာလို့တင်ပြသွားသလဲဆိုတော့သူ့တိုင်းတွင်းမှာရရှိတဲ့ရံမုံငွေနဲ့သူ့တိုင်းတွင်းမှာရှိတဲ့ဝန်နိုင်အင်အားသည်တိုင်းတွင်းမှာရှိသောတစ်တော်ဧရိယာတွေအကုန်လုံးကိုခြုံငုံပြီးအုပ်ချုပ်နိုင်လောက်အောင်ဝေအားလူအားမပြည့်စုံပါဘူး။ဒါကြောင့်မလို့ဒီအစည်းအဝေးရနေပြီးတော့နိုင်ငံတော်ဝန်နိုင်အင်အားတွေဖြည့်ပေးဖို့ရံမုံငွေတွေလုံလောက်အောင်ချပေးဖို့သူကတောင်းဆိုပါတယ်။အဲ့ဒီခါမှာအဲ့ဒီအစည်းအဝေးမှာကျွန်တော်ကရပ်ဖက်ဆိုင်ရာ CSO များရဲ့ကိုယ်စားလှယ်အနေနဲ့တက်ရောက်ခွင့်ရတဲ့အခါမှာကျွန်တော်အလှည့်ရောက်တဲ့အခါမှာတစ်တော်ခန္ဓာအနေနဲ့နေရာတိုင်းမှာတိုင်းနဲ့ပြည်နယ်အလုံးမှာလူအင်အားငွေအင်အားမပြည့်စုံတဲ့ထိမ့်သိမ်းနေရတဲ့ဆိုရင်ရှိနေတဲ့ငွေအားရှိနေတဲ့လူအားနဲ့လက်တလောဖြည့်ရှင်းနိုင်တဲ့ဤလေးတစ်ခုတော့ရှိပါတယ်အဲ့ဒါကတော့ကိုယ်တိုင်းနဲ့ပြည်နယ်တစ်ခုချင်းအလိုက်မှာတတော်ဧရိယာတွေအကုန်လုံးကိုနိုင်အောင်မထိနိုင်ဘူးဆိုရင်မန္တလေးတိုင်းမှာဘယ်နေရာကအရေးကြီးတာတော့မကွေးတိုင်းမှာဘယ်နေရာကအရေးကြီးတာတော့ပဲခူးတိုင်းမှာဘယ်နေရာကအရေးကြီးတာလဲဆိုတာတတော်ဝန်ကြီးတွေနဲ့တတော်ညွန်ကြားရေးမှုတွေရွေးချယ်ပြီးတော့အဲ့ဒီနေရာလေးကိုတော့ဆက်လိုက်မှတက်လုံးစီခြင်းနဲ့ဆိုတော့တင်ပြတဲ့အခါမှာတတော်ဝန်ကြီးရဲ့နောက်ဆုံးစကားမှာသဘောတူညီတဲ့အတိတ်ပဲတက်ရောက်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ပြောမယ့်အရာကြီး
တော်တော်ကိုအကုန်လုံးဧရိယာရှိတဲ့လောက်ကျိုးဝိုင်းနေရှိတဲ့လောက်ဂျိုးပြန်ကောက်ဝဲရိုးတွေရှိတဲ့လောက်သဘာဝထင်းသေးနေမြေတွေရှိတဲ့လောက်မနိုင်မှုဆိုရင်အရေးကြီးတဲ့တနေရာကိုတော့ဆက်လိုက်မှတ်တဲ့စပြီးထင်းကြည့်ကြရအောင်ဒီအိုင်ဒီယာကိုကျွန်တော်ဆိုလိုခြင်းဖြစ်ပါတယ်အဲ့ဒီအိုင်ဒီယာနဲ့ပတ်သက်လို့ပြောနေတဲ့စကားတွေကိုကျွန်တော်ဒီစီဝေးပြီးတဲ့ခါမှာလဲကျွန်တော်တို့ကတောင
ဒီတော့မြန်ရေရှည်တည်တဲ့အောင်စီမံအုပ်ချုပ်ဖို့ခေါင်းစဉ်နဲ့အလုံးစုံတော်ကြီးနေရှင်နယ်လေဗယ်ကျွန်တော်လုပ်ဖို့ရှိပါတယ်ရမန်ကိုအလုံးလောက်ရထားပြီးကိုဗစ်ကြောင့်မလို့လူမစုရလို့မလုပ်တတ်ဘူးဒါမလို့ဒီနေ့ဒီအစည်းအဝေးလေးကိုကြည့်ရလာတော့ကိုဗစ်ကြောင့်လူစုရတဲ့အခြေအနေကိုစောင့်မနေနဲ့တော့အချိန်ရတော့ဒီဘာဒီယာဒီဇူမီတီ ဒီလိုဟာမျိုးနဲ့ကျွန်တော်တို့လောက်ဖြစ်အောင်လုပ်မယ်ဆိုတဲ့အိုင်ဒီယာတစ်ခုရပါတယ်။ဒါအတွက်ကျွန်တော်ဘတ်ဂျက်တွက်ထားတဲ့ကမပါတော့လဲဒီနေ့ပြပပြလို့တဲ့အဖွဲ့အစည်းရဲ့ကုန်ကြေးစည်းကလေးကိုကျွန်တော်တို့မှီညမ်းပြီးတော့ဒါအတွက်ကျွန်တော်တို့ဘတ်ဂျက်စောင့်တောင်းမယ်။ဇန်နဝါရီလလောက်အတွင်းနောက်အကြဆုံးမတ်လအစိုးရတဲ့မတက်ခင်ပြည်ပြည်လာမှာအစိုးရတဲ့မတက်ခင်အမီကျွန်တော်တို
ပေးဖို့တော့ရည်ရွယ်ရှိပါတယ်အဲ့တော့ကျွန်တော်ဒီနေ့ရတဲ့အချိန်လေးမှာကိုအဖွဲ့အစည်းရဲ့ရီမန်းချက်လဲပေါင်းရအောင်ကိုနဲ့ပတ်သက်နေတဲ့တတော်ဝန်ကြီးဌာနကိုလည်းအတိုင်းအတာတစ်ခုရရည်ရွယ်ပြီးကျွန်တော်ပြောဆိုဆွေးနွေးခြင်းဖြစ်ပါတယ်အချိန်ကိုအကျိုးရှိစွာအသုံးချပါဘူးအဲ့တော့နောက်လာမယ့်2027မှာတက်မယ့်တရားစတာဝန်ကြီးဌာနသည် ပထမဆုံးကျွန်တော်အခုရေးပြီးပါပြီ။နီးရတဲ့တင်ပြထားပါပြီ။အဲ့ဒီခုတရားစတာနဲ့သဘာဝပတ်ဝန်းကျင်ဆိုတဲ့ဝန်ကြီးဌာနကိုနှစ်ဖွဲ့ခွဲပေးပါ။တစ်တော့နဲ့ပတ်ဝန်းကျင်ကိုဝန်ကြီးဌာနတခုပြီးတော့ပေါင်းစပ်ပြီးဖွဲ့ပါဖြစ်နိုင်ရဲ့ပြိုင်မိတ်ချိန်မှာအဲ့ထက်မှာပေါင်းရင်ပေါင်းပါ။တတ်ထုတွန်းကိုတော့ခွဲထုတ်ပါလို့ကျွန်တော်တရားဝင်လဲစာရေးထားပြီးနီးစပ်ရကျွန်တော်တို
โยมนี่สกาวไว้มาแล้วติดต่อวุญญีฐานะสรว่าเปี่ยวตัวเราจนเราไม่เจริญแล้วอูถ้าจังมุโลติดต่อวุญญีฐานะเนี่ยติดต่อยียาวุญญีฐานะเบลอไว้ขอติดต่อบาเรวุญญีฐานะตะคูพิเศษเนี่ยถ้าเสียอุตันทุนเนี่ยปิเกเรจนเราสุญญิจาระคํามาตัตถุโนแล้วตัตถุดูวุญญีฐานะพิเศษนะเว้ติดต่อยาชีอ่ะตัตถุโดยมาต่ออยู่วุญญีหลุดแต่คํามาโกไม่ที่ดีไม่ที่ผิดเด้จนเราไม่เจอละโกมันไหนน่ะ subject อยู่ตาวนเบลอ เราเนี่ยก็ละที่วุญญีฐานะนึกคว้ยเส้นเนี่ยลูกจันทร์เราเต็มจ้าทาวะก็มาดีที่ปงเลี้ยวจะลองงามเนี่ยจ้าทาวะก็ไหนไงเนี่ยทว่าว่าชิมีตัวตรงนี้เล่าแต่ว่ายี่ขันตาจริงหรอเพราะที่ปาวะปงเลี้ยวทราบอยู่ว่าแล้วจังไปว่าจันทร์เนี่ยของเส้นอ่ะพระดูตรงเส้นตอนที่ว่าพระสุราก็เอฟก็พอร์เรสอาก็เรสซูสเอียแอสเซสเมม่า ตัวงานนี่ดิเจเอฟเอวันนี้เป็นฟาราดีตัวต้องเซ็นเฟดดีน้องสมบัติก็ตัวเลสซี่มาตัวต้องเซ็นตอนดีงานนี่ดิเจเซียนคันซาดีก็กระเป๋าในงานดีดีมาชิดเด็ดดอรี่เวชินิวพอบยาวแล้วน้องสมบัติชินิวจันทร์รอดเด็ดดอรี่ยองดีเนบีสุราโรจามยันดีเลยทำมาลุบลาวที่ยองดีอยู่เบลูในงานนี้เราตัวบ้านนี่เราเลสระกุมเปียลุบีเองกุมเปียลุบยาชินิว เราดีคือคู่พบยาทาร์เรบูมากระบาบูมายาดีอุดูเช็คคำวิพากษ์ที่ทาร์เรติดต่ออุสุยีชิบาร์เรดีก้าอุสุเลกุชิบาร์เรจันนโรว่าเราหนามัดเดทรอปิกเกอุสุวะบุบันดีตาติดดมยาอุสุวะตู้ยาติดดอเอริยาดีกระบาติดดอเอริยาเยเลเซนเงายาไคโนชิดะแต่ข้าโหนยาเวสงันซับทรอปิกเกอสุเรฮาเลีย ถ้าเดียกใครนุ่งสิเดอุจจาระปูใบหมอกใบเนี่ยเอ๋ใบหนุ่มตมาใบหนุ่มสุดเลยตัวเดียกแต่ในทางวิทยาศาสตร์เลยกระบาบอมาปูใบที่ตาเด็ดดมยาสีตาเลยกระบาเด็ดดอรี่เด็กวัดโจโจ้สีเดียว
ဒီလိုတွေ့ရပါတယ်အဲ့တော့သစ်တော်ပစ္စည်းပြုံးတင်းနေတဲ့အဆင့်ဖြစ်တဲ့အတွက်အာဆီယံနိုင်ငံအချင်းချင်းမှာကြီးကြီးတရုတ်အိန္ဒိယဗင်္ဂလားဒေ့ရှ်တွေမှာရှင်းရှင်းတစ်တော်ထိန်းသိမ်းကာကွယ်ဆောင်ရွက်မှုမှာတော့ညနေသေးတယ်လိုအပ်ချက်တွေရှိနေသေးတယ်လို့ဒီလိုသုံးသပ်လို့ရပါတယ်ဆက်သွားအောင်အဲ့တော့ကိန်းနန်းလေးတွေနဲ့ကျွန်တော်တို့တစ်ချက်ကြည့်မယ်ဆိုရင်2005တုန်းကတရုတ်ပြည
अरे नंबर जगा इट ऑब्वियसली प्योंडी ने रे निश्चित नो 1.7 आने 0.96 का ने तू डे जो अंचनो नंबर डे चूसा आवा कामी टू टू बावे डे भैया लेसी डे डॉपोंग ने रे एरिया वो ठंड में जो अंचनो लो ठाउले चूसा आवा नंबर दो उन्हेंगा माते डॉपोंग लामो बलों में ठामे लो जीव जमिया सी ไอ้ยูเอเจกุนเปลี่ยนหนีออกตัวออกมาดิงาเนี่ยมาหลอดดิสกาပြောตะลงสู้ดูตันสระနိုင်ငံကသူတို့နိုင်ငံရဲ့ကွန်စတီကျူရှင်းမှာသူတို့နိုင်ငံကြီးဘာအကြောင်းနဲ့မှာတက်တော့အေရီးယာရဲ့ 60ရင်ကျွန်တော်တို့ဒီအဲ့ဒီမြန်မာချက်ကိုပြည့်မြောင်သွားပါကောင်းပြီကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာတွေကအများကြီးတည်းမှာတစ်ခုပါပဲဆောစောစကားခံခဲ့ပါပြီဝန်ထမ်းနေအင်အားတွေမလုံလောက်လို့ငွေကြေးတွေမရလို့တတော်လုံးတတော်လုံးဘာမှပြင်မရှိတဲ့တော်တွေအကုန်ထိမ့်သိမ်းကာကွယ်စောင့်ရှောက်စီမံအုပ်ချုပ်နိုင်မှုဆိုရင်တိုင်းနယ်ပြည်နယ်တစ်ခုတစ်ခုလေးအရေးကြီးတာလေးကိုစပြီးရွေးချယ်ပြီးအု
INDTO ဆိုတဲ့အဖွဲ့ဝင်နိုင်ငံမှာသူကဒေါ်တော်တွေပြန်လဲထူထောင်ရင်အချက်၃ချက်ပြောထားပါတယ်ကျန်နေတဲ့ဒေါ်လေးတွေ remaining forest တွေနော်အဲ့ဒါလေးတွေကစနစ်တကျအရင်ဆုံးကာကွယ်ပေးစမ်းမှာတဲ့အဲ့ဒီဒေါ်လေးတွေထပ်အပြတ်မခံပါနဲ့တော့နောက်တစ်ခုကကျေးလက်ဒေသရဲ့လူမှုစီးပွားရေးကိုတိုးတက်အောင်လုပ်ပေးကျေးလက်ဒေသရဲ့လူမှုစီးပွားရေးတိုးတက်လို့ရှိရင်တစ်တော်တွေကိုမိနေတဲ့မိခိုးနေတဲ့ကျေးလက်တောင်သူတွေတောသူတောင်သားတွေကသူတို့ဘဝလေးတွေအဆင်ပြေပြီးတစ်တော်ကိုမိခိုးမှုနဲ့ပြီးတော့တစ်တော်ကို community စနစ်တွေပိုင်းနဲ့ဝိုင်းချိန်ပါလိမ့်မယ်နံပါတ်၃တစ်တော်တစ်ခုကိုပြန်လဲထူထောင်မယ်လို့ဆိုရင်လက်ရှိရှိနေတဲ့ဘဝရတွေ policy တွေဥပဒေတွေလုံထုံးလုံမှုကြီးအမိန်ညွန်ကြခဲ့ကြည်ဖွဲ့စည်းပုံတွေကိုပြန်ဆန်းစစ်လိုက်ပါဘာတွေအားနည်းလဲဒီ၃ချက်ထဲမှာကျွန်တော်တောချံများကိုကာကွယ်ခြင်းနဲ့စီမံအုပ်ချုပ်ခြင်းဆိုတော့ကိစ္စလေးတစ်ခုတည်းပဲဒီနေ့ကျွန်တော် highlight လုပ်ပြီးဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်စကားတွေထပ်သွားပါပြီနားရဲကိုဝင်စေချင်လို့ပါတိုင်းနဲ့ပြည်နယ်တစ်ခုမှာတံပိုးရှိတဲ့တတော်ကျော်ဝိုင်းကျော်ဝိုင်းဖွဲ့စည်းထားလို့ပဲဖြစ်ဖြစ်ကျိုးပြန်တော့ကာကွယ်တော့ဖွဲ့စည်းထားလို့ပဲဖြစ်ဖြစ်သဘာဝထိမ့်သိမ်းနေမယ်လို့အမိတက်ထားတာပဲဖြစ်ဖြစ်အဲ့ဒီတွေကလည်းလွတ်ပြီးတော့အစိုးရစီရင်ပိုင်ခွင့်ရှိတဲ့မြေပေါ်မှာတစ်တော့တာဖြစ်နေပြီကျိုးဝမ်းဖြစ်ဖြစ်မဖြစ်ဖြစ်သဘာဝထိမ့်သိမ်းနေမယ်ဖြစ်ဖြစ်မဖြစ်ဖြစ်ကာကွယ်တော့ဖြစ်ဖြစ်မဖြစ်ဖြစ်ကျိုးပြန်မှာတစ်တော့ဖုံးလွှမ်းနေတဲ့ဧရိယာရှိခဲ့ရင်လည်းအ ਨੇ ဆုံးတစ်ခုအ ਨੇ ဆုံးမလုံနိုင်ပါဘူးငွေမရှိပါဘူးပတ်စံမရှိပါဘူးအော်နေမဲ့စားဒါလေးတော့ကျွန်တော်ထိန်းထားတယ်ရှိတဲ့အချိန်တွေကဒါလေးတော့ကျွန်တော်တို့တိုင်းနယ်ပြည်နယ်မှာရှိတဲ့တစ်တော်ဝန်ကြီးတွေတိုင်းနယ်ပြည်မှာရှိတဲ့ညွှန်ကြားမှုတွေတိုင်းနယ်ပြည်မှာရှိတဲ့တစ်တော်နဲ့ဆိုင်တဲ့သဘာဝအပတ်ဝန်းကျင်ဆိုင်ရာအဖွဲ့တွေကဒါလေးတော့ဝိုင်းထိန်းထားတယ်လို့နိုင်ငံတကာကိုပြနိုင်အောင်နိုင်ငံတော်အတိုင်းအမြန်ကရှေ့ထွက်ပြီးတော့တစ်တော်တွေကတော့ဘာတွေဖြစ်တော့မယ်ညာတွေဖြစ်တော့မယ်လို့အာမခံရဲရဲတင်းတင်းနဲ့လူပုံလည်းမှာထွက်ပြီးပြောနေတဲ့အချိန်မှာကျွန်တော်တို့ကနောက်ကနေသူ့ရဲ့ပြောစကားကိုအကောင့်ထဲဖော်ပြဖို့တောင်းရှိပါတယ်။ကောင်းပြီဘယ်လိုနေရာလေးတွေရေးမှာတော့ကျွန်တော်ဥပမာလေးနဲ့လက်ကျွန်တော်ဒါလေးတွေကဥပမာပေးတာပါ။ဘကိုးတိုင်းမှာဘကိုးရိုးမအောင်ကျွန်တော်ကျိုးဝင်နေအသာထားသွားမကြည့်နဲ့လို့ကျွန်တော်ဆိုလိုတာမဟုတ်ဘူး။ဘကိုးတိုင်းဘကိုးရိုးမအောင်တော့တို့ထိမ့်နေတယ်မနိုင်ရင် project တွေဆွဲပြီးတော့မနိုင်ရင် NGO ING တို့နဲ့ပေါင်းပြီးတော့ဒီလိုထိမ့်သိမ်းနေတယ်ဘကိုးရုံးမအောင်နော်ကျွန်တော်ထပ်ပြီးဘကိုးရုံးမနဲ့ဆိုင်တဲ့ area လေး highlight လုပ်ပြပါအောင်သခိုင်းတိုင်းမှာအလောင်းတော်ကသပါဒါလေးကလွယ်အောင်ရေးလိုက်တာသခိုင်းတိုင်းမှာနွေရောမိုးရောစီးနေတဲ့ချောင်းကြီးတွေရှိနေတဲ့ကျိုးဝန်းတွေအများကြီးဘိမ့်ပိမ့်နေတဲ့ကျိုးဝန်းတွေအများကြီးကျန်တယ်အဲ့ဒါတွေကထည့်ရင်အများမှာဆိုလို့မန္တလေးတိုင်းမှာပူပါလို့ area ကြာဦးသန်းထွန်းတို့ကလည်းဂျီအိုဘတ်လို့တယ်အဲ့ဒီတော့လေဒါကိုသဘာဝထိန်းသိမ်းနေနေနဲ့ဆောက်ဆောင်ဆိုရင်ပုပ်ပားဧရိယာမှာဂျီအိုဘတ်လုပ်နေလို့တတော်ကနောက်ဆုတ်သွားပြန်အကြောင်းမရှိဘူးဘွိုင်းပြီးတော့ပုပ်ပားကိုမန္တလေးတိုင်းကိုစားပြု
मंडे टाइम तेरी सदो आप नौ अकों गौ पाट खुरो चेहम गोई टाइम सेमरा युद्ध बाले सेमरा तरना खाजो नाउ टी देर से जी टाउन दुदी ने गोई टाइम थी लेम यू ने पाउम यू ने असा सिरे से भगवान ने अभी नहीं जीवे पाओ ते बेसरा रो से भगवान आवे कुआ मदी तो दो दो अरी थे मा छा दो ने डॉमा ते छो दो या ना रे प्याव ला आओ ढिलाउ थी आओ छे ने कहो ने से जी टाउन दी मगुई टाइम आ सी ने रो से मा रहा से जी टाउन थे जी यखान जी ने वो बाई दी रो यखान जी ने मा टकू दी दो दी रो ने साइन ने वो बाई दी रो जी ยันเปียนอยู่เนี่ยมาสิเดอีกาบ้าง6ตองอย่างสิเดนี้บ้างสงเนี่ยประสงค์งานลุเตลุเนี่ยเลพอได้ลุเนี่ยนี้บ้างสงเนี่ยเพชรสีชิ้นขันเอาต่อเลยติดดอฐานะอัตตะเนี่ยต้องถิ่นท้าနိုင်เลยถ้ายะคันปีเนี่ยกูซาปิยะคันปีเนี่ยมาลงชงเอเฉินเนี่ยไม่เป้กูสุดออกมาตอลุลาลุยาได้เดยะคันปีเนี่ยอเลไผ่ลงมาสิเดเอาไผ่เนี่ยนี้บ้ามาสิเดป้อมอีนะจะมาสงงามเนี่ยเราก็ชิดตัวลําดีนะ นักชะบัจจานะจะมาด้วยเนเนลีปูเนี่ยเราคนละบาดีปုံดีปะโกยุมมาอยู่ถิ่มเลยส่วนปะโกยุมมาอยู่ผัดตัวนี่แหละยุมมาผัดแล้วนี่ลิงาหูชื่อแต่แท้อ่ะดีลังก็บ่มีอี้จิ๋ดเบยอ่ะนี่เบยโอผัดตัวน่ะโหนิโอจ้องอ่ะนี่ไปแล้วสิงกะละเมนละเมนเนี่ยสิงกะละกูดีบักกะผู่เมนเนี่ย ยูจองซอโฮอิชิบะกานี่ไปแล้วนอกเพ็ดกูสิงคันนั้นซอแล้วชะรันนี่กัดเตยาลันนี่ก้ามีปะโกยุมมาไผ่ไถ่ยะได้คํามานัมเบอะอิอะเส้งหยองโจวันนี่ก็ยังไถ่จีเสียเช่นเนี่ยเส้งหยองโจวันนี่ก็ยอกสามณีต่อยันตะเลสังเบ้แม่ดอบะลောက်ญาเจวันนรงซอขยันนคู่คว่าနေတယ်ตายาวดิเขียนบ่มา 1,000 ชิ่งปะโกเขียนมาดะกะมา6คนเต็งชิ่งตะนี้อะเพียง6,000กว่าชิ่งนะครูป้องเนี่ยณเต็งเนี่ย4,000นี่บาชิ่งอะมันตันจีมาได้โจวันนี้สินเบ้แม่ดอโจวันนี้ยูมายีอะဖြတ်ล้างเนี่ยอะไรก็มาชิ่งโกเบยอะอวายองโจวันนี้ดิอ่ะเย็นหน่อยโจวันไผ่ดาโจวันซะทะเพียงดิเบ้มาได้ โกจูวันโกไถ่โกวันนั้นนี่ชิไล่ตาเนี่ยจัดต้อผัดล่ะไถ่เนี่ยเบี้ยน้ํามาชิได้โจวันงาคู่บาตะบาแล้วทิ้งมีทาผิดต้อมเลยสรุปยังไอ้เอเรียเลยโกจิไล่ตาเนี่ยดีเอเรียนี่ปะโกยุมมาผัดลั้นสรุปแท้ยามานักงานอุตสาหกิจนี่จนอุปมาไปจนน่ะสตาร์เลยเนี่ยปะทาล่ะตัดมารอตัดยินตัดพั่วสิงคันละกะตัดยินโกอิชิบะกะตริกันนี่ดิปะทาล่ะยะกินนี่ยะสะคันนี่ အလဲကောင်းမှာအပြာဝင်းလေးကတစ်တော့ခိတ်အဲ့ဒီတစ်တော့ရဲ့တတ်မတော်ရဲ့ရဲရဲဒီလမ်းမကြီးပေါ်မှာရှိနေပါလျက်နဲ့ဒိုဒီမုတ်ဒီလမ်းမကြီးပေါ်မှာရှိနေဒီအဖွဲ့သုံးဖို့သာတန်နဲ့တသွေးတဘောင်းတစ်စီးတည်းဆိုရင်ကျွန်တော်တို့ဖတ်လို့ဒီကျောင်းနေကိုကျွန်တော်မထင်းသိမ်းလာနားမှာလေကျွန်တော်ကအဲ့ဒီလိုစွနဘတ်တစ်ခုမှာဟောပြောပြီးသိမ့်မကြောက်လေးရမြောက်မှာပဲဒီဘီဘီကနေပြီးတော့ အဲ့ဒီမြောက်ဇာမနီကျိုးဝင်းထဲမှာတစ်ခိုးနေတဲ့လူတွေကဝါခုတ်ဖို့လာတဲ့လူတွေထင်းခုတ်ဖို့လာတဲ့လူတွေကျိုးဝင်းထဲကိုဝင်းလာတဲ့လူတွေရဲ့စိုက်ကယ်တွေကိုလှုပ်တယ်လူတွေကိုရိုက်လိုက်တယ်ပါတဲ့ပတ်စံတွေကိုယူသွားတယ်ဆိုတော့ဒီဘီဘီဦးထွန်းသိန်းတွေလွန့်ချက်ကကျွန်တော်ပြောနေတဲ့ဒီဧရိယာကြီးကိုသူတို့ဂယုမဆိုင်လို့ကိုမရလောက်အောင်အချိန်လေးဖြစ်သွားပါတယ်ခဏလေးတခွေလေးကြံ ခင်ဗျာတက်တော့ထားနာမှာဗာမရလုတ်ခုလို့လေလို့မေးခဲ့ပြီးရှိတော့ကျွန်တော်နောက်ဆက်လိုက်လေးကျေးဇူးပြုပါဒါရှင်မတော်မှာရှင်မတော်မှာဒုတိယဝန်ကြီးဦးဘုံလက်ဦးအောင်ဘုံလက်ထံမှာကျွန်တော်တို့တာဝန်ပေးလို့ရှင်မတော်ကြီးကလွန်ခဲ့တဲ့အနှစ်20 ကျေးဇူးကံတွေကရေတရွာဥအောင်ဆန်းတို့ဦးစီးတဲ့တစ်ပင်ချစ်သူများဖိုရမ်ဖိုရနောက်ဆုံးတူထားတဲ့ဟာပါဒါကျွန်တော်ကိုယ်တိုင်လုပ်ခဲ့တယ်လွန်ခဲ့တဲ့နှစ်ပေါင်း30လောက်လုပ်ခဲ့တာဒီမှာဒီနေ့ထီအောင်တည်ထနေတော့မှာပဲမကွေးတိုင်းကိုစားပြုရှင်မတော်တာဝန်ယူခဲ့ပါတယ်ကောင်းပါပြီ
चनो टिंबियालोदा पी बाबी नौसों स्लाइड ले ने या उदान ठों को घूमियो रे ने नौसों स्लाइड ले कुछ जा जो मा नौसों स्लाइड ले बा नौसों स्लाइड ले बा या उदान ठों नो ये पोपा जाऊँगा चनो यासी डे पोंडे चुम्बन कांसा से चना ये या उदान ठों नो ने चलो ठों ने उन्हीं ठाना ना खूब बड़ा ही टाइम जीने यामारो चनो बांसी भी लो जाया आमा जी चनो ये सुने चे बोमा ले ते आउला रे एमजी अपोर्टन आदि उठे था लाई ढीलो पोपालो हमियो आरोनी यामारे बलो आशीरा लाकर लो जगाई मासो को नासों बोने रे बात आऊं ना चनो नो सेलों डाउनलो हमियो सेलों डाउन ये एरिया मा ते डॉजी दे ते कांग สกายไดอ่ะอุเทียนยาเราน้องๆก็ทราบอยู่แล้วเราจะเราสะลงดาวชัดๆไปหาโซ่แล้วนักคู่ลงแล้วอุเทียนอ่ะก็ดูบาเลยอารมณ์ของเจซุติมาแล้ว